จนรู้อารมณ์เย่อารมณ์รู้ We are one We are Myanmarออสการ์สุจินเตียวซองช่างปังก็တော့ရပ်ပိုင်းတွင်ရှားလူတွေကိုစိတ်အားထက်သန်နေပါတယ်ဒီရက်တစ်ပတ်အတွင်းမှာပန်းဟာနာမည်ကျော်စာပေသူရဲကောင်းနော်မန်မီလာနဲ့ဂျက်ကီရိုလက်တို့လိုသိပ္ပံစီကူးရင်ဝတ္ထုတွေကိုဖန်တီးနေတာပါပန်းရဲ့ဝတ္ထုကတော့ဖော်ဟန်နီဟူးဂျက်ဒူးစတက်လို့အမည်ရပြီးကလောင်နာမည်ပပီပိုင်ရားဆိုတဲ့နာမည်နဲ့ပြီးခဲ့တဲ့နှစ်ကပဲအော်ဒီယိုဘုတ်အဖြစ်ဖြန့်ရှိခဲ့တာပါWell, I'm not in love with the job of acting. ကျွန်တော်တရုတ်ဆောင်တဲ့အလုပ်ကိုဒီထက်ပိုပြီးချင်းမြတ်လို့နိုင်တော့မှမဟုတ်ပါဘူး။ကျွန်တော်ပြီးခဲ့တဲ့လတုန်းကအလွန်အံ့ဩစရာကောင်းတဲ့ project တစ်ခုမှာပါဝင်ခဲ့ပါတယ်။သိက္ခာအံ့ဩပွဲရာကောင်းသူတွေနဲ့လက်တွဲလုပ်ကင်ခဲ့ပါတယ်။အဲ့လိုနေရာကိုရောက်ဖို့ထက်ခက်ခဲပါတယ်။ကျွန်တော်လုပ်ကင်တဲ့အလုပ်ကိုတေချာစေဖို့လုံလထုတ်ခဲ့သလိုကျွန်တော်သဘာဝအတိုင်းလှုပ်ဆောင်နေရတာတွေကိုဒီထက်ပိုပြီးမပြောရွှင်တော့ပါဘူး။ကျွန်တော်အတွက်တော့ကြီးမားပြင်းထန်မှုတွေအားလုံးနဲ့ရည်ရွယ်ပြီးဒီလိုလှုပ်ဆောင်တာတွေကိုရပ်တန့်ခဲ့ပါတယ်။ကျွန်တော်လှုပ်ချင်နေတာကစာအုပ်တော့ရေးတာပါပဲ။ပန်းကသူ့အနေနဲ့နိုင်ငံရေးဆွေးနွေးဘက်ကိုဝင်ရောက်မဲ့စာရေးတဲ့ဘက်ကိုဦးစားပေးဖြစ်ကြောင်းသိရှိလာခဲ့တယ်လို့ဆိုပါရယ်။သူဟာပြည်သူတွေရဲ့ငင်းပွားမှုကြားကထွက်ပြေးဖို့ခြေလှမ်းရှင်တာဖြစ်ပေမဲ့ပန်းကတော့ဒေါ်နယ်ထရန့်သမ္မတဖြစ်ဖို့ပေါ်ထွက်လာတဲ့ပြည်မှန် TV ဇလန်းကိုရိုက်ကူးနိုင်ဖို့စဉ်းစားနေတော့ဖြစ်ပါရယ်။ပန်းရဲ့ဝတ္ထုဘော့ဟန်နီနဲ့ပတ်သက်တဲ့တချို့သုံးသပ်ချက်တွေကတော့ကျမ်းပေမဲ့ဒီဝတ္ထုဟာအမေရိကန်ဝက်ဆိုက်ရဲ့ဟိဖြစ်ဆုံးထိတ်ဆုံးတရားစီရင်မှာပါဝင်နေပါရယ်။ယုတ်တိမဆန်တဲ့စိတ်ကူးရင်စမ်းချက်စီရင်မှာတော့နံပါတ်1နေရာကနေဟိဖြစ်နေခဲ့တာပါ။